အားလုံးပဲမင်္ဂလာပါကျွန်တော်ကိုပြပြမယ့်ကြောင်ရလေးကတော့2ခိုင်းတက်ဆင်ပုံလေးပဲဖြစ်ပါတယ်အရင်ဆုံး line နဲ့ neutral ကို breaker ထဲဝင်မယ် breaker အထွက်ကနေပြီးတော့မှကျွန်တော်ဒီ cloud တွေကိုသွားမယ် cloud ကနေပြီးတော့မှ midi ကိုပြီးထုံးမယ်ပေါ့နော်အဲဆိုလို့ရှိရင် neutral ကိုအရင်ဆုံးဒီ midi နှလုံးစီကိုတိုက်ရိုက်ပို့လိုက်မယ်ကျန်တဲ့တငုတ်တွေကိုကျွန်တော်ကဒီ breaker အထွက် fit ကနေပြီးတော့cloud ထဲဝင်မယ် cloud ထဲကနေပြီးတော့မှ midi စီကိုပြန်ပို့လိုက်မယ်အဲ့လိုပို့လိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီ cloud တစ်ခုက midi တစ်လုံးကိုထိမ့်မယ်နောက်ထပ် cloud တစ်ခုကနောက် midi တစ်လုံးကိုထိမ့်မယ်ဆိုတဲ့သဘောမျိုးဖြစ်သွားပါပြီအဲ့ဒါဆိုလို့ရင်ကျွန်တော်တို့ဒီ drawing နဲ့အတိုင်းပဲရှင်းပြပါမယ်ရှင်းဆုံး breaker ကို line နဲ့ neutral ရင်စမ်းပါမယ် neutral ဒီဘက်ပါ neutral ကိုရင်ဆုံး drawing နဲ့အတိုင်းပဲ neutral ကိုရင်ဆုံး midi နှလုံးစီကိုပို့ပါမယ်ရှင်ဆုံး neutral ကို midi စီကိုပို့မယ်ရပါပြီ midi စီကိုအရင်ဆုံး neutral တိုက်ရိုက်ပို့လိုက်ပါပြီဒီမှာ neutral ပါတိုက်ရိုက်ရောက်ပါပြီအဲဆိုလို့ရှိရင် breaker အထွက် fixer ကကျွန်တော်တို့ close စီကိုဝင်မယ်နောက်ထပ် close တစ်ခုရှိကိုဂျမ်မာကလန်ကိုလိုက်မယ်နော်ဂျမ်မာလန်ကိုလိုက်မယ်ဆိုလို့ရှိရင်အရင်ဆုံးအထွက်ကို breaker တွေကနေယူမယ်ကျွန်တော်ဝမ်းကိုင်းမှာဆိုလို့ရှိရင်ဝမ်းကိုင်းရတော့ cloud တစ်ခုလေပါဝမ်းကိုင်း cloud တစ်ခုလေဆိုတော့ fixer ကနေဒီဝမ်းကိုင်းတငုတ်စီကိုဝင်နေနောက်ဝမ်းကိုင်းအထွက်ကနေပြီးတော့ midi စီကိုသွားတယ်ဒါဝမ်းကိုင်းတစ်ခုလေတူးကိုင်းကြတော့လေအဲ့လိုပါပဲဝမ်းကိုင်းလိုပဲအပေါ်မင်းဝင်နေပြီးတော့နောက်ထပ် cloud တစ်ခုပို့လာတဲ့အတွက်ကြောင့်အဲ့ဒီ main စာကိုပဲဒီအပေါ်ပဲဂျမ်မာလန်ကူလိုက်တယ်ပြီးတော့မှဒီကနေတစားထွက်ဒီကနေတစားထွက်ဒီကောင် midi တစ်လုံးဒီဘက်က midi တစ်လုံးအဲ့လိုမျိုးထည့်ပြရမှာပါရွေးရှင်းပါတယ်ကျွန်တော် cloud တွေတစ်ခုချင်းမှာတစ်ခုချင်းစီကိုဂျမ်မာကူးပြီးသွားပါပြီအဲ့ဒါဆိုလို့ရှိရင်ဘာလုပ်လို့ရမလဲဆိုတော့ဒီ cloud 1ပေါ့နော်1 2 1နေပြီးတော့ကျွန်တော် midi ကိုပြီးခွင့်တစ်ပွင့်ကိုလျှောက်လုပ်မယ်နောက်ထပ်နံပါတ်2 cloud ကနေပြီးတော့နောက်ထပ်တစ်ပွင့်ကိုထပ်လျှောက်လုပ်ပါမယ်โอเคဒါ1ပေါ့နော်
1နဲ့ခတ်ချိုးထွက်ပြီမိသည့်စီကိုနျူထရီထားရရောက်ပြီးသားဖြစ်ပါတယ်ခတ်ချိုးထွက်သွားပြီ number 1ခတ်ချိုးမိသည့်မှာကျန်တဲ့တငုံမှာထည့်ပါမယ်နျူထရီတငုံဖက်တငုံပါရပါပြီနောက်ထပ်ဒီမှာတငုံကျန်တယ်ဒီဘက်2ခိုင်းမှာနောက်ထပ်တငုံကျန်ပါတယ်အဲဒီကျန်တဲ့ငုံမှာကျွန်တော်ကနောက်ထပ်မိမွတ်ထုံးမတော့ကိုကျိုးတစ်ချောင်းထပ်ထည့်ပါမယ်ခါကျိုးအဲ့ဆိုရပါပြီအဲ့ဆို drawing နဲ့အတိုင်း home ကိုပြန်စစ်ပါမယ်အရင်ဆုံး breaker ထွက်မိသည့်နှလုံးကိုဝင်နေကြည့်ပါမယ်ဒီမှာပါ breaker ထွက် neutral ကမိသည့်တွေကိုဝင်သွားပါပြီကျန်တဲ့မိသည့်ချမ်းပါကူမယ်ဒီဘက်ကိုပူထားပါတယ်နောက်ထပ် fixer ကကလုတ်ထဲကိုဝင်နေပြီးနောက်ထပ်ကလုတ်တစ်ခုကိုချမ်းပါလှန်ကူမယ်ဒီမှာ fixer ပါကလုတ်ထဲကိုဝင်ထားပါတယ်ပြီးချမ်းပါတစ်ခုကူထားတယ်ဟုတ်ပြီအဲ့ဒါဒီပုံပိုင်းပြီးပြီကလုတ် switch 1အထွက်ကနေမိသည့် number 1ကိုခက်ဆက်လှမ်းပူလိုက်တယ်ကလုတ် number 1နော်1ပေါ့ဒါ1မဲ့ထားပါ1အထွက်ကနေမိသည့် number 1ဒီမိသည့်ကိုလှမ်းပြီးတော့ခက်ဆက်ပူလိုက်ပါပြီနောက်ထပ် switch 2ကနေပြီးတော့မိသည့် number 2ကိုခက်ဆက်နောက်တစ်ချောင်းလှမ်းပူမယ် switch 2ကနေမိသည့် number 2ကိုခက်ဆက်နောက်တစ်ချောင်းလှမ်းပူလိုက်ပါပြီရပါပြီအဲ့ဒါကျွန်တော်တို့ဖုန်းလေးတက်ပြီးတော့မိစမ်းပြပါမယ်မိဒီထဲလို့ရပါပြီမိစားပါမယ်ဒီကောင်က1ဒီကောင်က2ဒါ1ဒါ2ဒီကလုတ်ကဒီဘက်အတွက်ဒီကလုတ်ကဒီဘက်အတွက်ဖြစ်ပါတယ်အဲဒါရင်တော့ breaker တင်လိုက်မယ် breaker မီးထွက်တယ်အဲဆိုလို့ရှိရင် number 1ကိုဖွင့်ကြည့်ပါမယ်ဒီလုံးလင်းသွားပါပြီဒါ number 1ဒါ number 2ဟုတ်ပြီနော် number 1နဲ့2နဲ့စလုံးဖွင့်မယ်စင်ပြေသွားပါပြီ